คุณน่ะကျွန်တော်ပြောကြအဖေနဲ့တူတာကျွန်တော်ပို့ပြီးဂုံယူလာတယ်ပေါ့နော်ဂုံယူလာတယ်ဒီဟာကအဖေနဲ့တူတယ်လို့ပြောခံရင်ကျွန်တော်ဒီတစ်ခေါက်တော့ကျွန်တော်ပို့ပြီးကျေနပ်မိမှာပါဒါတော့ပြောကြတယ်ပြောကြတယ်ဆိုတော့တချို့ကလည်းအကောင်းပြောကြတာပါဟဲ့ဥသူမောင်တန်းနဲ့တူလိုက်တာသဘောကျတယ်တချို့ကြတော့လည်းပို့ရောက်ကြဥသူမောင်နဲ့တူအောင်လှုပ်ယူတယ်ဆိုတဲ့ဟာမျိုးတွေပြောကြတယ်အဲဒီတော့ဟိုကျွန်တော်လှုပ်ယူတာမဟုတ်ပါဘူးသူကသူ့ကိုလာတူနေတာပါဒါကလည်းတစ်ထောင်မှတစ်ယောက်ပါပဲဟိုသူနဲ့တူမှာဆိုလို့အဲ့လိုပြောခံရမှာကိုသူကြိုသိတယ်နဲ့တူတယ်သူအဲ့ဒါမျိုးအဲ့ဒါကြောင့်ကျွန်တော်သူလုံးဝမတင်ပေးခဲ့ဘူးအဲ့တော့ကျွန်တော်လည်းမပြောတတ်ဘူးခုနကပြောသလိုနှစ်ခုကိုကျွန်တော်တစ်ပြိုင်တည်းလုပ်ဖို့အဆင်မပြေဘူးဗျအဲ့ဒီတော့ဟိုဘက်ကတော့ကျွန်တော်လုပ်ဖြစ်မယ်ရိုက်ဖို့တော့စိတ်ကူးနေရှိတယ်ဒါပေမဲ့ခုနကပြောနှစ်ခုရှင်လာရင်ကျွန်တော်ဒီဘက်ကိုပဲကျွန်တော်ရွေးချယ်ဖြစ်နေတယ်ဟုတ်ဘာသာဆိုတော့မှမဟုတ်ပါဘူးတခြားဆိုတော့လည်းဒီလိုပါပဲအဲများသောအားဖြင့်အခုဟာကိုကိုကို produce လုပ်ပါတဲ့အနေအထားဖြစ်နေကြပါပြီ။ဒါတော့ဒီခေတ်ရည်စီးကြောင်းရဖြစ်တာပဲ။ဘာမှလုပ်လို့မရပါဘူး။စိတ်ကပြတ်နေပါပြီ။ရိုးရိုးလေးပဲရှင်းရှင်းလေးပြောရင်ပြတ်နေပါပြီ။အဆင်ပြေအောင်ကျွန်တော်လုပ်တယ်ဆိုတာလည်းဟိုမြက်ဖို့လုပ်တာမဟုတ်ဘူး။ဒီကြားတဲ့ဒီပုံမှာလည်းကျွန်တော်တို့ကအခွေတခွေလုံးရင်မနေဘူးကုန်တာ။အခုတခွေထွက်တိုင်းမှာလည်းတစ်ခါထပ်ပြီးတော့ကျွန်တော်တို့ကအခွန်လေးရထပ်ဆောင်ရတယ်ဆိုတော့ဟိုခိုးခူးမဖမ်းတဲ့အပြင်အခွန်မှာထပ်ဆောင်နေရတယ်ဆိုတော့ကျွန်တော်တို့ကဘလို့မှဟိုမလွယ်ပါဘူးဒီခွေတစ်ခွေ drug ကိုဟုတ်တိရစ္ဆာန်မူပါတယ်ကျွန်တော်အမေကားတို့လိုချက်မပြည့်တဲ့ကားတို့ပေါ့ကျွန်တော်ရိုက်ခုပါတယ်အခုလောလောဆယ်တော့အဲ့ဘက်မှာကျွန်တော်ဟိုဘယ်ဟာရဘယ်လိုလုပ်မယ်ဆိုရယ်စိတ်ကူပါအဲ့ဘက်မှာမရှိဘူးဒီဘက်မှာပဲဂီတဘက်မှာပဲလောလောဆယ်ရှိနေတယ်ဟုတ်ကွာပါဘူးမကွာပါဘူးဆိုတော့တို့အားပေးတယ်ဆိုတော့တို့ချစ်လို့အားပေးတာပေါ့တို့ကြိုက်လို့အားပေးတာပေါ့ဟိုသူတို့ရေအပေးမှုတဲ့အနောက်မှာရှိနေတဲ့မြစ်တာတွေဟာတွေကအကုန်တူတူပဲလို့ကျွန်တော်ထင်ပါတယ်။ရှင်းလေးကိုနားထောင်ကြည့်ပါနားထောင်ကြည့်ပါဆိုတာဘယ်လိုနည်းနဲ့ပဲနားထောင်ပါဘယ်ကနေပဲနားထောင်နားထောင်လို့ရှိရင်ရတာတခုတော့ရမယ်လို့ကျွန်တော်ထင်ပါတယ်ရိပ်ရိပ်အာမခံရပါတယ်